ကျွန်တော်တို့ဒီလိုမျိုး website တွေများများဖွင့်နေလေကျွန်တော်တို့ကကြိုက်နေပါပဲအခုဒီလိုမျိုးရက်မြက်ရက်ကောင်းပါနော်ဒီအမေဒီကမ္ဘာညဉ့်ညဉ့်နိုဘယ်ဆု20ပြည့်နေ့မှာဖွင့်နိုင်တဲ့အတွက်လည်းကျွန်တော်တို့ကပို့ပြီးတော့လည်းဝမ်းသာပါတယ်နောက်တစ်ချက်ကအခုကျွန်တော်တို့တန်းဒီပေါ့နော်ဒီဇင်ဘာ10ရက်နေ့မှာကြိုက်ရောက်မဲ့ဒီကမ္ဘာလူခွင့်ရေးနေ့မှာလည်းဒီလိုဘာမှ PG website ဒီဖွင့်နိုင်တဲ့အဟာတခုနေတူးနေ့အဖြစ်ကျွန်တော်တို့ကဝမ်းမြောက်ဝမ်းသာနဲ့ပဲအဲ့လိုလည်းကျွန်တော်တို့ကကြိုးစားပါတယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့ပြောချင်တာကတော့အဲ့ဒီမျိုးဖွင့်လိုက်တဲ့ခြင်းအဖြစ်ပေါ့နော်။ဒီဘာမှ PG website ကကျွန်တော်တို့မြန်မာနိုင်ငံရဲ့အကျိုးကိုဆက်သွားတိုးပြီးတော့ကျွန်တော်ထိုင်ပြည်ဖို့တက်ကိုလည်းကျွန်တော်ဆူတောင်းပေးချင်ပါတယ်။နောက်တစ်ချက်ကအခုကြန့်ရှိနေသေးတဲ့ကျုပ်တို့ကြောင့်အကျဉ်းချတဲ့နိုင်ငံရေးအကျဉ်းသားတွေကိုလည်းအမြန်ဆုံးလွတ်မြောက်ဖို့အတွက်တွေကိုဒီဘာမှ BG ကနေပြီးတော့ဆက်စပ်တမန်ဆောင်ရွက်ဖို့အတွက်ကိုလည်းကျွန်တော်တို့ကဘာမှ BG မတားရခံနေတယ်အခုကျွန်တော်တို့နိုင်ငံမှာဆိုရင်လည်းပညာရေးနဲ့ပတ်သက်တဲ့လိုအပ်ချက်တွေကအများကြီးရှိနေပါတယ်ဒီဟာတွေကိုလည်းကျွန်တော်တို့စေစားတိုးပြီးဆောင်ရွက်ဖို့အတွက်ကိုကျွန်တော်နေလည်းပြောချင်ပါတယ်